Terry Kings 의 Phyllis 도 팬보이 에피 경례의 창고 브레이더티의 채도 BTS 아포인트 창고가 레시마 두의 맵힘만이 세무란 다윈고 탄성리아 펴바리 두하소의 아포인트 재면의 애도 2023년 디셈바라가 렌촌 건기토마 칠린테의 리크루트 트레이닝 센터마 세무란 다윈고 탄성리세 펴바리 제아의 브레이더티야레 세무란 다윈 비소메 손라 세대의 2025년의 상묘연에 디자인마레 창고의 루샤무란고 아메리안 생활자 기울자의 아비니자라 펴바리 မကြာသေးခင်ကပဲ Starry Kids ရဲ့ rapper ဆိုတော့ Phyllis Yaiku Tari TikTok video တစ်ခုမှာ Jungkook ရဲ့ဂျင်းနူးစရာကောင်းတဲ့ matchup တစ်ခုပေးခဲ့ပါတယ်။ဒါကြောင့်ပဲ K-pop idol တွေကြားက Kimin ရင်းနှီးမှုနဲ့အချင်းချင်းအားပေးတဲ့ ဂျင်းနူးပွဲ အခိုက်အတန့်တွေဟာ ပရိသတ် တွေကိုစိတ်လှုပ်ရှားစေခဲ့ပါတယ်။ဒါကလည်း fan dance တွေဖြစ်တဲ့ BTS ရဲ့ Army နဲ့ Starry Kids ရဲ့ Stars တို့ ရဲ့ အာယုံကိုတော်တော်လေးဖန်ဆားနိုင်ခဲ့ပါတယ်။ Jungkook ရဲ့ TikTok မှာပေးထားတဲ့ matchup ကအရင်က 2လ ကျော်ကြာတက်ထားတဲ့ video ကို တင်မှာပဲတိတိတသာအာယုံစိုက်ခံရစီတာဖြစ်ပါတယ်ပြောရမယ်ဆိုရင်တော့ Phyllis Dread ချောင်းကူလေးဟာ fan အသစ်တစ်ယောက်အနေနဲ့ရှာတွေ့ခဲ့တာပါဒါကြောင့်လဲအင်တာနက်အသုံးပြုသူတွေကြားထဲမှာ ချောင်းကူ ရဲ့ Phyllis ရဲ့ fan boy ဖြစ်သွားပြီလားဆိုတော့ချစ်စရာကောင်းတဲ့အပြန်အလှန်ရင်းနှီးမှုကပရိသတ်ကိုစိတ်ဝင်စားစရာတစ်ခုဖြစ်နေပါတော့တယ် Golden Album ကနေသူ့ရဲ့ပွဲဥတော်တခြင်းဖြစ်တဲ့ Seven The Chain ကလည်းဂျင်းမာရဲ့အောင်မြင်မှုတစ်ခုဖြစ်လို့နေပြန်ပါတယ် Spotify ရဲ့တခြင်းဆယ်ပုဒ်ကိုထုတ်ပေါ်ပြသလိုက်တဲ့အချိန်မှာဆိုရင် BTS ရဲ့ချောင်းကူကအလားတူနေရာတစ်ခုမှာရှိနေခဲ့တာပါအရင်ဆိုရင်စည်ရင်တွေကတခြင်းတိုင်းကို pop ပင်ရမထီလာဆွဲကပိုင်ဆိုင်ထားခဲ့မယ်လို့အခုခါမှာတော့ချောင်းကူကနံပါတ် 8 နေရာမှာရှိလို့နေပါတယ်ဒါကြောင့်လဲချောင်းကူရဲ့စူးစမ်းအားထုံးမှုနဲ့အောင်မြင်မှုစွမ်းရည်ကကမ္ဘာတဝန်းမှာရှိတဲ့ပရိသတ်တွေအတွက်ချီးကျူးစကားတွေနဲ့အတူကောင်းမွန်တဲ့တုံ့ပြန်မှုတွေများစွာရရှိခဲ့တာဖြစ်ပါတယ်ဒါကလဲသူ့ရဲ့ဂီတဆွမ်းဆောင်ရည်နဲ့သက်သေနေနဲ့မြင်တွေ့ရမှာဖြစ်ပြီးတော့ပြင် အမီရီအထွတ်အထိပ်အမြဲတမ်းကုန်ယူစရာဖြစ်လို့နေပါတယ်။ဆွေးမှုထမ်းတဲ့အချိန်အတွင်းမှာလဲပရိသတ်တွေနဲ့အဆက်အသွယ်မပြတ်ဘဲအမြဲတမ်းရှိနေတဲ့ချောင်းကူကတော့ fan လို့နာမည်ပေးထားတဲ့ခွေးလေးအတွက်Instagram အကောင့်ဖွင့်ပေးထားခဲ့တာဖြစ်ပြီးပရိသတ်တွေကိုအံ့အားသင့်စေခဲ့ပါတယ်။ band ရဲ့ @bobo.andbenlo ပေးထားတဲ့အကောင့်ကိုဖွင့်ပြီးတော့နိုင်ပိုင်းအတွင်းမှာပဲ follower က 2.6 တန်းကျော်ရှိခဲ့တာဖြစ်ပြီးချစ်ခင်အားပေးတဲ့ပရိသတ်တွေကြားမှာဆရာထက်သန်မှုတွေကလင်မြန်လို့နေပါတယ်။ပရိသတ်တွေနဲ့အပြန်အလှန်ဆက်သွယ်မှုတွေအတွက် platform တစ်ခုဖြစ်တဲ့ WhatsApp မှာမျှဝေခဲ့တဲ့ message တစ်ခုမှာလည်းသူ့ရဲ့ပျော်ရွှင်မှုကိုရည်မမောနဲ့ ဖော်ပြခဲ့ပါသေးတယ်အဲ့ဒါကတော့ဂျန်ကူနေနဲ့အခုချိန်မှာသူ့ရဲ့အချောင်းကိုထုံမကျွားနိုင်တော့တဲ့အတွက်သူ့အစားသူ့သားလေးဘန်ရဲ့အချောင်းကိုကျွားလုံးထုံမှာဖြစ်ပြီးတော့သူ့သားလေးကိုချစ်ပေးပြီးတော့ကောင်းသောညလေးဖြစ်ပါစေပိုပိုဘန်ဆိုပြီးတော့စစနာနောင်နဲ့ပြောထားပါသေးတယ် အမြဲတမ်းလိုလိုပရိသတ်တွေနဲ့အဆက်မပြတ်ပဲရှိနေပြီးတော့ချရရဲ့အာမီတွေကိုအမြဲကြီးယူဆိုင်တဲ့ဂျန်ကူလေးကတော့စစ်မှုထမ်းတာဝန်ကိုထမ်းဆောင်နေရင်မကြခင်မှာပြန်တွေ့ရတော့မှာပါဒါကြောင့် Asia Star News Page ကနေပြီးတော့ဂျန်ကူပြန်မလာခင်မှာသူနဲ့ပတ်သက်တဲ့အကြောင်းအရာတချို့ကိုပြပြပေးခဲ့လို့ခြေနဲ့မယ်လို့မျှော်လင့်ပါတယ်နောက်ထပ်လည်းပြပြစရာအကြောင်းအရာတွေရှိသေးလို့ Page ကို Like and Follow လေးနဲ့တော့အားပေးသွားကြပါဦးရှင်အဆုံးထိကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်